mingalawa channel a chosu lai par de video le ma ro ti che ka function ni ni nyin ko twet paw no be a chat di lo at de so ra le ko ti che shin tha da phit par de dik a ro domain paw no da jaw mo lo domain tam mat paw le ko le ti che thet pi lo shin tha par de so domain tam mat da le ya ro ti che video le ne le ti tan shin tha da le shi ya phit de twet cha အဲ့ဒါလေးကိုလည်းဒီချက်ကတော့ပြီးတန်ရှင်းထားတာလေးကိုကြည့်စေချင်ပါတယ်เนาะဆိုအခုဒီချက်ရှင်းတာလေးကြည့်ရအောင်เนาะဒီ quality of functions ဆိုတဲ့ခေါင်းစဉ်လေးကိုရှင်းမှာဖြစ်ပါတယ်เนาะဆိုတော့ function တွေရဲ့ဒါတူညီခြင်းပေါ့เนาะအဲ့တော့ function တွေတစ်ခုနဲ့တစ်ခုတူဖို့ဆိုလို့ရှိရင်เนาะအဲ့ဒီ function တွေရဲ့ domain တူအားမှာပေါ့เนาะဆိုတော့ပြီးလို့ရှိရင်တော့ဒီသူတို့ရဲ့ဒီဆက်သွယ်မှုပုံစံအရပေါ့နော် domain ရဲ့ element ကြီးကိုထည့်သွင်းလိုက်တယ်အဲ့ဒီထည့်သွင်းလိုက်ရင်ရလာတဲ့ image တွေလည်းတူရမယ်အဲ့ဒီနှစ်ချက်တူတယ်ဆိုရင်တော့ function တစ်ခုဟာတူတယ်လို့ပြောလို့ရတယ်နော်ဆိုတော့အခုဒီမှာတစ်ချက်လို့ရေးထားတာလေးကြည့်အောင် two functions f and g are equal နော်ဒီနေရာပြောမယ်ဆိုရင် f equal to g လို့ဒီပြောလို့ရတယ်ဆိုတာဒီရဲ့နော် if and only if one F and G have the same domain and 2 F for A is equal to G of A for each element X in the domain နားလည်မနော်ဆိုတော့ဒါက function တစ်ခုတူဖို့အတွက်လိုအပ်တဲ့အချက်နှစ်ချက်ဟုတ်ပြီအဲ့တော့ teacher တို့ကဒီ function တစ်ခုကိုတူတယ်မတူဘူးဆိုတော့ဒီအကြောင်းအရာလေးကို teacher တို့ကကြည့်ကြတော့မယ်ဆိုလို့ရှိရင်ဘာကိုအရင်စကြည့်မလဲ domain ကိုအရင်စကြည့်မှာပေါ့နော်ဆိုတော့ domain ဆိုတာကလည်းဒါစကြည့်တယ်လို့ဟိုပြောတယ်ဆိုတာက element ကအတိအကျပါတယ်ဆိုရင်တော့တတ်မြင်ရတာပေါ့နော်အတိအကျမပါဘူးဆိုရင်တော့အဲ့ဒီ function define ဖြစ်ဖို့အရင်စစ်ရအောင်စစ်ပြီးမှဒါလေဒီထဲမှာပါတဲ့ element တွေကိုတချို့လူကသိရမှာဖြစ်တယ်နားလည်မလားဆိုတော့အဲ့လိုလဲ define ဖြစ်ဖို့ element တွေလည်းစစ်ပြီးပြီဆိုလို့ရှိရင်တော့အဲ့မှာမှစပီးသားဒီ function ရဲ့ domain တွေဟာတူတယ်ဆိုတော့မှအဲ့ function တွေကတူတယ်လို့ပြောလို့ရတာဖြစ်တယ်။အဲဒီမှာလဲကွာ domain ကမတူဘူးဆိုရင်တော့အဲ့မှာလဲကွာ function တွေကမတူပါဘူးလို့ share လို့တစ်ခါလဲပြောလိုက်လို့ရတယ်။နောက်ဆက်ကြည့်အောင်နော်။ domain ကတူတယ်ဆိုကြရင်တော့ share လို့ဘာဆက်စရမလဲ။သူဆက်သွင်းနေတဲ့ပုံစံအရာ image တွေ share လို့ထပ်ပြီးတော့ရှာကြည့်မယ်။ image တွေလဲတူတယ်ဆိုမှဒါလေအဲ့ function တွေကတူတယ်လို့ပြောတာဖြစ်တယ်။နားလည်မလားဟုတ်ပြီနော် domain မတူဘူးဆိုလို့ရှိရင်တော့ function တစ်ခုကမတူဘူးလို့တခါလေးပြောလိုက်မှာပေါ့နော် domain တူရဲဆိုရင်တော့ဘာကိုဆက်ရှာမလဲ image ကိုဆက်ရှာရှာလို့ image တွေကတူရဲဆိုလို့ရှိရင်မှဒါလေး function တစ်ခုတူတယ်လို့ပြောလို့ရတာဖြစ်ပါတယ်ဟုတ်လားဆိုတော့ဒီအကြောင်းအရာလေးကို example လေးနဲ့ရှင်းထားတာဖြစ်ပါတယ်ဒီမှာကြည့်အောင်နော် data မှာ f of a is equal to a minus 2 and g of a is equal to a square minus 4 by x plus 2 are equal functions or not function ကိုပေးထားတယ်ပထမ function က f of a is equal to a minus 2ဆိုတော့ဒါကို linear function လို့ခေါ်တယ်ဒါ function ဒီမျိုးအစားတွေကိုဒီနောက်ဗီဒီယိုတွေမှာဆက်တင်မှာပါနော်အဲ့ဒါကို and g of a is equal to a square minus 4 by x plus 2ဒါတွေကကြတော့အပိုင်းခင်းဖြစ်နေတဲ့အတွက် fractional function လို့ခေါ်တယ်။ဆိုတော့အဲ့ function တစ်ခုဟာတူလားမတူလားစစ်ဆေးဖို့ပေါ့။ဆိုတော့ဒီချက်ဆိုတာပြောသလိုပဲ domain ကိုဒီချက်ကစကြည့်။ domain စကြည့်ဖို့အတွက် define function နေဒီ element အတိအကျမပါတဲ့အတွက်ကြောင့်ဒီချက်က define ဖြစ်ဖို့အတွက်အရေးဆက်။နားလည်လား။ဆိုတော့ဒီချက်တို့ဒီ real number တွေနဲ့စက်တာပေါ့နော်။ဆိုတော့ဒီမှာဆိုရင် f of a is equal to f of a is equal to x minus 2ဆိုတော့ဒါ f of x ဆိုတာ x က domain နဲ့ element တွေပေါ့ domain နဲ့ element ဘယ်ကိန်းကဏ္ဍမှာထည့်တွေ့တွေ့သူ့မှာအဖြစ်ရှိတယ်ကိန်းကဏ္ဍမှာပြန်ထွက်တယ်ဒါဆိုလို့ရှိရင်တော့ဒီ function ရဲ့ domain ကြီး real number အကုန်ဖြစ်တယ်ပေါ့နားလည်လားเนาะဘယ်ကိန်းကဏ္ဍမှာဖြစ်ဖြစ်သူကဒီကိန်းကဏ္ဍပြန်ထွက်တယ်ဆိုတာအဲ့ဒီ function ဒီဘယ်ကိန်းကဏ္ဍအတွက်ပဲဖြစ်ဖြစ်သူက define ဖြစ်နေတယ်ဟုတ်လားเนาะဒါကြောင့်မို့လို့သူဒီ real number အားလုံးဖြစ်တယ်ဆိုတော့ဒီ shadow ဒီမှာဆိုရင်တော့သူ့အတွက်ကြတော့ဒီ shadow ကအထူးတက်နဲ့သိစစ်စရာမရှိဘူးပေါ့နော်အဲ့ဒါကြောင့် domain of f equal to เนาะဒါအစုနဲ့ရေးမယ်ဆိုလို့ရှိရင် a such that a belongs to r real number အားလုံး domain ထဲမှာပါတယ်အဲသင်္ကေတလေးနဲ့ရေးမယ်ဆိုရင်တော့ real number များပါသောအစုကို
r လို့ရေးတယ်အဲ့တော့ domain of f equal to r လို့ရေးလိုက်လို့လည်းရတယ်ဟုတ်ပြီဒါဆိုတော့ဒါရင်းနံမှာအကုန်လုံးပါတဲ့အစုပေါ့နော် function f ကနော် function g လေးကိုကြည့်ရအောင်နော် function g of x equal to သူကကြတော့အပိုင်းဂိမ်းလေးဖြစ်တယ်ဟုတ်ပြီနော်ဆိုတော့ဒီမှာဆိုရင်သူ့ရဲ့အပိုင်းဂိမ်းလေးက a square minus 4 by x plus 2 minus 4 by x plus 2ဒါဆိုရင်တော့ခြေတို့ကဒီအစားသွင်းရမယ့်ဒီ element ဒီပိုင်းခြေမှာလည်းရှိတယ်နော် x နေရာမှာခြေတို့ကအစားသွင်းရတာကိုဆိုတော့ပိုင်းခြေမှာလည်းရှိနေတဲ့အတွက်ကြောင့်အဲ့ဒီပိုင်းခြေဒီနော် zero မဖြစ်မှဒါလေဒီ function g ဟာ define ဖြစ်ပါတယ်နားလည်လားအဲ့တော့အခုဒီ share အခုဒီမှာရေးမယ်ပေါ့နော်ဒီအကြောင်းအရာလေးဒါသိစေဖို့အတွက်ဒီ share ရေးပြတာဖြစ်ပါတယ်နော် if function g f u n c t i o n function g is defined d e f i n e d define ဖြစ်ဖို့ဆိုလို့ရှိရင်တော့ then ပိုင်းခြေဖြစ်နေတဲ့ x plus 2 d ဘာနဲ့မညီရဘူးလေ0နဲ့မညီရဘူးဒါလေးကိုသုံးပြီးဒီ share တော့ domain ကိုဆက်ကြည့်မှာပေါ့ဟုတ်လားအဲ့တော့ share ဒီမှာဆက်ကြည့်လိုက်မယ်လား x plus 2 not equal 0အနေနဲ့ဒီ share တော့က x မှာဆိုရင်ဆက်ကြည့်လိုက်တော့ x not equal ဒီမှာဆက်ဖြစ်ပါလို့ minus 2မပါရဘူးဟုတ်လား x ကအထက်မှာ minus 2မပါမှဒါလေဒီ function က define ဖြစ်တယ်အဲ့ဆိုဒီ share တော့က domain သတ်မှတ်တဲ့အခါမှာ real number အကုန်လုံးပါလို့ရလားမရဘူးဟုတ်လား real number အကုန်မပါဘူးအဲ့တော့ share သူ့ရဲ့ domain လေးကိုဒီ share ကသတ်မှတ်တော့မယ်ဆိုတော့ domain of g equal to ဟုတ်ပြီနော် a such that အဲ့ဒီ a ထဲမှာဘာလို့မပါဘူးလဲ a not equal to minus 2မပါဘူးကျန်တဲ့ real number အားလုံးပါပြလို့ရလဲပါလို့ရတယ်နားလည်လားအဲ့တော့ဘာလို့မပါဘူးလဲ minus 2တလုံးမပါဘူးဖြစ်နေတယ် f of g f function ကကြတော့ real number ကုန်ပါတယ် function g ကကြတော့ minus 2မပါဘူးဆိုတဲ့ကူကဟလာ domain တူပါတော့လားမတူတော့ဘူးအဲ့လေနော်အဲ့ဆိုရင်ဒီ share ကဘာရေးမလဲ domain of f not equal to domain of g ဒီ function တစ်ခုဒီ domain မတူတော့ဘူးဒီရဲ့ကွာဒီ share ကအဆုံးဖြတ်လို့ရသွားပြီနော် therefore function f နဲ့ function g ဒီမတူဘူးလို့ share လို့ပြောလို့ရတယ်နားလည်လားဒီနော်ဆိုတော့ဘယ်သူအဓိကလဲဆိုရင် domain အဓိကဟုတ်လား domain တောင်မှ define ဖြစ်အောင်ရင်းစရာအောင်ပဲပြီးမှဒီချက်တို့က domain ကိုရေးလို့ရပါတယ်နားလည်လားဒါရက်ဒီ function တစ်ခုရဲ့ domain define ဖြစ်စေဖို့ domain သတ်မှတ်တယ်ဆိုတာကိုလည်းဒီချက်အရှိဗီဒီယိုမှာသင်ပြီးပါပြီเนาะအဲ့ဒါလေးကိုလည်းကြည့်လိုက်ပါအောင်เนาะမင်္ဂလာပါ